ကျွန်တော်ရဲ့ mgteehtwin ဆိုတဲ့ YouTube channel လေးအားလုံးတစ်ခါပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာလည်းကျွန်တော်ထုံးစံအတိုင်းပဲပေါ့နော်ကျွန်တော်တို့ဟိုနေ့စဉ်ဘဝမှာကျွန်တော်တို့ရဲ့ဒီမှာကျွန်တော်ရဲ့နေ့စဉ်ဘဝမှာလက်တွေ့အသုံးချလို့ရမယ်အသုံးဝင်မယ်ပစ္စည်းလေးတစ်ခုကိုကျွန်တော်လုပ်ပြပေးသွားမှာဖြစ်ပါတယ်ပေါ့နော်အဲ့ဒီကောင်လေးကကျွန်တော်ခေါင်းဆရာတော့မစင်စားထားသေးဘူးပေါ့နော်ကျွန်တော်အားသိစရာမလိုတဲ့မိရင်တွေပဲပြောမလားဒါမှမဟုတ်အရေးပေါ်မိရင်တွေပဲပြောမလားတစ်ခါသုံးမိရင်တွေပြောမလားပေါ့နော်ကျွန်တော်စဉ်းစားသေးဘူးကျွန်တော်ပြပေးမယ်အရာလေးကကြာအဲ့လိုမျိုးပေါ့နော်ကျွန်တော်ဒီမှာလက်စစ်မီမရှိတဲ့နေရာတွေသွားတဲ့အခါကျရင်အားသိဖို့ပေါ့နော်အားသိဖို့မလိုအပ်တဲ့ဒီမီးအိမ်တွေမီးချောင်းတွေတစ်ခုလုပ်ပြပေးသွားဖို့ကျွန်တော်စဉ်းစားထားတယ်ပေါ့နော်โอเคကျွန်တော်ဒီဗီဒီယိုလေးကအရင်လဲမခက်ခဲဘူးဆိုတော့ကျွန်တော်အတူလေးပဲခဏလေးရိုက်ပြပေးသွားမယ်အားလုံးလည်းစိတ်ဝင်စားမယ်လို့မျှော်လင့်နေပေါ့နော်ကျွန်တော်ဗီဒီယိုလေးကိုခိုင်းလို့ပဲအဆုံးထိကျွန်တော်တို့လိုက်ပါကြည့်ရှုအားပေးပါအောင်ဗျခီးသွားတဲ့အခါလိုအပ်လို့ဆိုပြီးတော့ကျွန်တော်ဒီနီလန်းလေးထွင်ပြီးတော့ကျွန်တော်လှုပ်သွားလိုက်တယ်အဲ့ဒါမှအရန်ကိုအဆင်ပြေတယ်ပေါ့နော်တညလုံးဒီကောင်လေးထွန်းထားလို့တုံးတော့အားမကုန်ပါဘူးเนาะတော်တော်လေးအသုံးခံတယ်အဲဒါကြောင့်ကျွန်တော်ပြောပြပြီးပြန်လဲမျှဝေပေးရဖြစ်တယ်ပေါ့နော်โอเคအဲ့တော့လိုအပ်တဲ့ပစ္စည်းလေးတွေကကြာဘာလိုအပ်လဲဆိုတော့ကျွန်တော်ဒီမှာပြထားတဲ့အတိုင်းနိုင်ဖို့တစ်ခါသုံးတက်ခဲလေးပေါ့နော်နိုင်ဖို့တစ်ခါသုံးတက်ခဲလေးဒီကောင်ကအားပြန်သွင်းလို့မရဘူးနိုင်ဖို့တစ်ခါသုံးတက်ခဲလေးတစ်ခုလိုအပ်တယ်ပြီးကြတော့ကျွန်တော်တို့ဒီကောင်နဲ့တွဲသုံးမှုဆိုပြီးမီးချောင်းလေးတစ်ခုလိုမယ်ပေါ့နော်ဒါကကြတော့ကျွန်တော်တို့ cycle တွေကားတွေမှာအလှဆင်တာပေါ့နော်အပြာရောင်လေးအနီရောင်လေးပန်းရောင်လေးအဝါရောင်ပေါ့နော်ဒါကတော့ကျွန်တော်အဝါရောင်လေးကိုရွေးထားတယ်ပေါ့နော်အဲ့လိုလေးရှိတယ်အဲ့တော့ကျွန်တော်နောက်တစ်ခုကဘာလိုအပ်လဲဆိုတော့ကျွန်တော်ဒီကောင်နဲ့တွဲသုံးဖို့နိုင်ဖို့ battery ခေါင်းလေးလိုအပ်တယ်ပေါ့နိုင်ဖို့ battery ခေါင်းလေးလိုအပ်တယ်ဆိုင်မှာတချို့ဆိုင်တွေမှာလည်းရောင်းတချို့ဆိုင်တွေမှာလည်းမရောင်းပေါ့နော်အဲ့တော့တချို့ဆိုင်တွေမှာမရောင်းတဲ့အခါကျရင်ကျွန်တော်တို့ဝယ်ဖို့အခက်အခဲဖြစ်တယ်ပေါ့နော်ဝယ်ဖို့အခက်အခဲဖြစ်တဲ့အခါကျရင်ဘာမှစိတ်မပူနဲ့ပေါ့နော်ကျွန်တော်ဒီမှာဒါနိုင်ဖို့ battery အဟောင်းနိုင်ဖို့ battery အဟောင်းပေါ့နော်ဒီနိုင်ဖို့ battery အဟောင်းကသူ့ရဲ့ခေါင်းလေးကျွန်တော်ချွတ်ယူပြီးတော့ဒီကောင်မှာသွားတက်လိုက်မယ်ပေါ့နော်တက်လိုက်ပြီးမှကျွန်တော်အဖြုတ်တက်လုပ်ရမယ်တခြားပေါ့နော်ဒီမှာနိုင်မို့ battery အသစ်လုံးဝယ်ထားသေးတယ်ဒီနိုင်မို့ battery အသစ်လုံးမှာသွားပြီးတော့ဒီခေါင်းနဲ့အဖြုတ်တက်လုပ်လို့ရမှာပေါ့နော်အဖြုတ်တက်လုပ်လို့ရတဲ့မြေကြီးတစ်ခုလုပ်လိုက်မယ်အဲ့တော့ကျွန်တော်ဒီနိုင်မို့ battery ကိုဖြုတ်မယ်ဆိုရင်ကျွန်တော်တို့ကပလိုင်ယာလေးနဲ့ပဲဖြုတ်လိုက်မယ်ပေါ့နော်ဒီမှာသူရဲ့ဒီ plastic ပြားတွေကိုဆွဲပြီးတော့ဒီလိုခွာလိုက်မယ်ဒီမှာဒီကောင်ကအင်ကြီးဆွဲချွတ်လိုက်တာပေါ့နော်ဒီလိုအင်ကြီးဆွဲချွတ်လိုက်တဲ့ခါကျရင်သူဒီမှာအလဲမှာသူ့ရဲ့ဒီအကွဲချောင်းလေးထွက်လာကြဒီအကွဲချောင်းလေးကအဲ့ဒါကျွန်တော်ဒီကောင်ခွာလို့ရသေးပေါ့နော်အဲ့တော့ကျွန်တော်ဒီကောင် web လည်လေးနဲ့ဒီကောင်ထိုးခွာလိုက်မယ်နော်ပြီးတော့ကျွန်တော်ပလိုင်ယာလေးနဲ့ပေါ့နော်ပလိုင်ယာလေးနဲ့သူ့ရဲ့သူ့ရဲ့ဒီအဆက်ချောင်းလေးကျွန်တော်ဒါခွာလိုက်တာပေါ့နော်ဟုတ်ပြီဒီမှာဆိုရင်ဒါသူ့ရဲ့အပေါ်ကဒီမှာတန်အမာခွန်လေးထွက်လာပြီပေါ့နော်ကျွန်တော်ဒီမှာအသားလေးပဲဒီကောင်ခွာလိုက်မယ်ဒီကောင်အထဲမှာနည်းနည်းတော့ညစ်ပတ်နေပြီးတော့ဟောင်းနေဆိုတော့လေကျွန်တော်ဒီမှာသူ့ရဲ့ဒီအပေါ်မှာအပြားလေးရှိတယ်ပေါ့နော်ဒီအပေါ်ကကျွန်တော်ဒီအပိတ်ပြားလေးယူမှာကျွန်တော်ဒီလိုခွာလိုက်ရုံပဲအသားရပဲတွေ့လားဒါလေးဒီလိုခွာလိုက်ရုံပဲဒီလိုလေးခွာလိုက်ရုံပေါ့အထဲမှာသူကဘာမှခဲဆော့ထားခြင်းမရှိဘူးဒီမှာသူ့ရဲ့နိုင်မှု battery လေးသူကဒီလိုလုပ်ထားတာနော်အဲ့တော့အသားလေးဒီလိုဒီအပတ်ကိုခွာလိုက်တဲ့အခါကျရင်ဒီလိုလေးထွက်လာပြီပေါ့နော်အဲ့ဒါကောင်းမလို့တော့ကျွန်တော်ကဒီအပေါ်ကသူ့ရဲ့အဖုံးဝင်လို့တာပေါ့နော်အဖုံးဖွင့်ပိတ်လုပ်မဲ့သွားပြီးတော့ဒီမှာပေါ့နော်ဒီမှာသွားပြီးတော့တက်မယ်အဖုံးလေးလို့တော့ကျွန်တော်ဒီကောင်လေးပဲယူမယ်နိုင်ဖို့ battery အသစ်ကိုကြည့်တဲ့အခါကျရင်သူကဒီဘက်ကအသေးခေါင်းသေးရအပေါင်းဒီဘက်ခေါင်းသေးရအပေါင်းနော်ခေါင်းသေးရအပေါင်းကျွန်တော်ဒီဘက်ကဒီကောင်ကပြန်တက်တဲ့အခါကျတော့ခေါင်းအကြီးရအပေါင်းဖြစ်သွားမှာနော်ခေါင်းကြီးရအပေါင်းခေါင်းသေးရအနှုတ်လို့ဖြစ်သွားမယ်အဲကြောင့်မို့ကျွန်တော်ကဒီကောင်ကိုဒီမှာသွားပြီးခဲဆော်တဲ့အခါကျရင်ဒီဘက်ကခေါင်းအကြီးရအပေါင်းခေါင်းသေးရအနှုတ်ပေါ့နော်ကျွန်တော်ဒီလိုလေးသွားပြီးတော့ဒီလိုလေးခဲဆော်ပြရမယ်ဒီကျိုးလေးနှစ်ခုပေါ့နော်ဒီလိုလေးသွားပြီးတော့ခဲဆော်ပြရမယ်โอเคခဲဆော့ပြီးတော့ကျွန်တော်သုံးလို့ရပြီပေါ့နော်โอเคအဲ့တော့ကျွန်တော်ဒီကောင်ခဲဆော့လိုက်ကြမယ်နောက်ခဲဆော့မယ်ဆိုတော့ထုံးစံတိုင်းပေါ့နော်ကျွန်တော်ဒီနောက်ကဟာလေးကျွန်တော်ဓာတ်လေးနဲ့ချစ်ပေးရမယ်ပေါ့နော်ဒီကောင်လေးကိုကျွန်တော်သူ့ရဲ့တန်သားလေးပေါ့အောင်ပေါ့နော်ဓာတ်လေးနဲ့ချစ်မယ်ဒီနှစ်ဖက်လုံးဓာတ်နဲ့ချစ်မှာပေါ့ဓာတ်လေးနဲ့ချစ်ပြီးတော့မှကျွန်တော်ခဲဆော့မှာပေါ့နော်ဒီကောင်ဒီမှာသွားပြီးတော့ခဲဆော့ပေးလိုက်မယ်ဟုတ်ပြီဒီမှာဆိုကျွန်တော်ခဲဆော့လုပ်ပြီးသွားပြီပေါ့နော်ဒီမှာကျွန်တော်ဒီမှာခဲဆော့ထားလိုက်တယ်ပေါ့နော်ခဲဆော့ဒါဆိုကျွန်တော်တို့ဒီမှာသွားပြီးတော့ချိတ်ကြည့်လို့ရပြီပေါ့နော်ဒါဆိုကျွန်တော်ပြီးသွားပြီဒါဆိုပြီးသွားပြီပေါ့နော်ဒါပြီးသွားပြီဒီမှာသွားချိတ်လို့ရပြီဒီသွားပြီးတော့သူရဲ့ဒီလိုသွားချိတ်လိုက်အောင်ပေါ့နော်သူရဲ့ဒီခေါင်းလေးမှာโอเคမီးပိတ်ပြပြီပေါ့နော်လဲရလည်းတော်တော်ကောင်းတယ်မိနစ်တိုင်းပဲပေါ့နော်ကျွန်တော်လဲရလည်းတော်တော်ယူကောင်းတယ်ဗျာမတွေ့လားကျွန်တော်မီတာလေးပါဒီမှာ
ဖတ်လို့ရတယ်နော်အေးဆေးပဲဒီကလည်းတော်တော်ကောင်းတယ်အဲ့တော့အစင်တော့ပြည်တယ်ပါဘောနော်မိကကျွန်တော်မိန်လေးလေးလင်းတာမဟုတ်တော်တော်ယူလင်းရလဲကောင်းတယ်ဒီမှာကြည့်ဒါဆိုရင်じゃဘက်ထရီအသစ်နဲ့မလို့ပေါ့နော်လင်းရတော်တော်ကောင်းတယ်ခုနဘက်ထရီအောင်လဲတော့じゃလင်းရတိတ်မကောင်းဘူးနော်โอเคအဲ့တော့ကျွန်တော်ဒီကောင်လေးကိုလှုပ်ထားခြင်းအပြင်ပေါ့နော်ကျွန်တော်သွားတဲ့ခီးသွားတဲ့အခါကျအဆင်ပြေတယ်ပေါ့နော်ကျွန်တော်လည်းဒါခီးသွားတဲ့အခါကျရင်ကျွန်တော်လည်းဒီကောင်ကိုလက်စင်ပြီးမရှိတဲ့နေရာခီးသွားတဲ့အခါကျရင်ပေါ့နော်ကျွန်တော်လှုပ်သွားတာပေါ့နော်ဒါလေးလှုပ်ပြီးယူသွားတဲ့အခါကျရင်တော်တော်လေးကိုအဆင်ပြေတာတွေ့ရတယ်ပေါ့နော်အဲဒါကြောင့်ကျွန်တော် printer ကိုပြန်လဲမျှဝေပေးတာဖြစ်တယ်ဒီကောင်ကိုခဲသေးချာဆော်ဝိုင်းပေါ့နော်မပြန်မပြုတ်တော့ဘူးဆိုရင်ကျွန်တော်ဒီမှာဒီတန်ကုန်လေးတွေပေါ်တယ်ဒီတန်ကုန်လေးတွေကိုကျွန်တော်ကဒါပျောက်သွားအောင်ဆိုပြီးတော့နော်ကော်ကန်လေးနဲ့ဒီကော်ကန်လေးနဲ့ပဲဒီကောင်တန်ကုန်လေးတွေမှာလိုက်ပြီးတော့ဖုံးပေးလိုက်မှာပေါ့နော်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကဒါပြီးသွားပြီပေါ့နော်ဒါဆိုရင်ကျွန်တော်ဒီနေ့လုပ်တဲ့ဟာလေးကပြီးသွားပြီကျွန်တော်တို့ဒါဆိုရင်ရေလည်းနည်းနည်းတော့ဆိုတာခံတော့ပေါ့နော်ဟုတ်ပြီကျွန်တော်ဒီ cup လေးကနည်းနည်းခြောင်နေတဲ့အခါကျရင်ပေါ့နော်ဒါလေးကိုနည်းနည်းလေးကျွန်တော်လက်လေးနဲ့ပဲနည်းနည်းလေးလိုက်ညှစ်လိုက်ပေါ့နော်သွားဆွတ်တဲ့အခါကျရင်နည်းနည်းခြောင်နေဒီဘက်က cup အကြီးပေါ့နော်ဒီအကြီးကိုနည်းနည်းလေးဒီလိုသွားလိုက်ပြီးညှစ်လိုက်ဒီမှာသူကဖြတ်ရလေးရှိတယ်အဲ့ဒါကြောင့်နည်းနည်းခြောင်တာအဲ့တော့ဒီကောင်လေးလိုက်ပြီးနည်းနည်းကြက်ပေးလိုက်ကြက်လိုက်တဲ့ခါကျတော့တက်တဲ့ခါကျရင်နည်းနည်းလေးကြက်သွားလိမ့်မယ်ပေါ့နော်โอเคတော့ဒီကောင်ဖိလိုက်အောင်မယ်ဒါဆိုအဆင်ပြေသွားပြီတုံတန်အောင်လဲရေးဆိုရေးစိန်တော့မခံဘူးเนาะတုံတန်ခရီးချမ်းဒီပါသွားတဲ့အခါရေးဆိုတွေပါလဲအော်တိုရေးဆိုတွေပါလဲတော်တော်သင်ခံနိုင်တယ်ပေါ့เนาะပြီးသွားဒီလိုလေးထွန်းထားလို့ရမယ်ဒီမှာကျွန်တော်တေးကွင်းလေးနဲ့ပဲပတ်ထားပြီးတော့เนาะတေးကွင်းနဲ့ပတ်ထားပြီးတော့ကျွန်တော်လွယ်လွယ်ကူကူယူလို့ရမယ်တဲသွားလို့ရတယ်ပေါ့မိအိမ်လေးတစ်ခုရမယ်ပေါ့နော်ဒါမျိုးလေးကိုကျွန်တော်ခီးသွားတဲ့အခါကျရင်နှစ်ခုသုံးခုတော့လောက်သွားတဲ့အခါကျရင် AC ပဲကြာကျွန်တော်ပြီးတော့ကျွန်တော်စမ်းသုံးကြည့်ရလောက်ပေါ့နော်ဒီကောင်ကျွန်တော်စမ်းသုံးကြည့်ရလောက်ပေါ့ဒီကောင်ထုံထားတယ်တညာလုံးထုံခံနေဗျာပေါ့နော်တညာလုံးတော့ထုံခံတယ်ကျွန်တော်ဒီလိုမျိုးဓာတ်မီးတွေမီးအိမ်နေတောင်မှဒီကောင်တော့အထုံမခံဘူးဗျာကျွန်တော်ရှင်းပြီးထုံကြည့်တဲ့အခါကျရင်လေကျွန်တော်ဒီဓာတ်မီးတွေမီးနေဆိုရင်ထုံလိုက်လို့မှအများဆုံး3-4နာရီလောက်ဆိုရင်တုံးတော့အားကုန်သွားပြီပေါ့တနိုင်2နိုင်3နိုင်လောက်ထွန်းလိုက်ရင်ပဲဒီအာသွင်းဓာတ်မီတွေမိညာအားကုန်သွားတာဖြစ်တယ်ပေါ့နော်အားကြောင့်မလို့ကျွန်တော်အရေးပေါ်ပေါ့နော်တောရဲတောင်နဲ့ခီးသွားတဲ့လူတွေနဲ့မီးမရှိတဲ့လက်စစ်မရှိတဲ့နေရာတွေသွားတဲ့လူတွေအတွက်ကိုကျွန်တော်ဒီနေ့နဲ့လေးပြပြမျှဝေပေးလိုက်တာဖြစ်ပါတယ်ဗျပေါ့နော်โอเคကျွန်တော်ဒီနေ့ပြပြတဲ့အကြောင်းအရာလေးကဒီလောက်ပဲပေါ့နော်ကျွန်တော်ဘာမှမခက်ခဲဘူးဆိုတော့ကျွန်တော်ဒီမှာပဲအဆုံးသတ်လိုက်တော့မယ်โอเคကျွန်တော်ဒီနေ့ပြပြပေးတဲ့အကြောင်းအရာလေးကိုလည်းအားလုံးလည်းကျွန်တော်နှစ်သက်ပြီးပူဆူတတ်ရမယ်လို့ကျွန်တော်မျှော်လင့်နေပေါ့နော်ကျွန်တော်နောက်ထပ်လေးစဉ်းစားရကောင်းတဲ့ဗီဒီယိုလေးကိုကျွန်တော်ဖန်တီးပြီးတင်ဆက်ပေးနေမှာဖြစ်လို့ကျွန်တော် channel လေးကို subscribe လုပ်ထားပြီးတော့ကျွန်တော်ထပ်တင်မဲ့ view အသစ်တွေဆက်မချူအားပေးနိုင်ပါတယ်ဗျကျွန်တော် channel လေးကိုအမြဲတမ်းအားပေးတဲ့ပရိသတ်ကြီးအားလုံးလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ဗျ okay အဲ့ဒါဆိုကျွန်တော်တို့နောက်လာမဲ့ view အသစ်မှာအားလုံးနောက်တစ်ခါပြန်လည်ဆုံတွေ့ပါအောင်ဗျ bye bye